1993ခုနှစ်နွေရာသီနေ့တနေ့မှာအဝါယံပေါ်ရှေကားလေးတစ်စီးဟာအီတလီနိုင်ငံတွင်မြို့နီးကလမ်းမပေါ်မှာတနာရီကီလို200နှုန်းနဲ့မောင်းနေနေပါတယ်။အဲဒီကားလေးဟာလမ်းခွေတနေရာမှာရုတ်တရက်လမ်းချော်ပြီးဘေးကတူနောင်နေပြီးအရှိန်နဲ့ထိုးချတာကမီးလောင်ကျဆင်းသွားခဲ့ပါတယ်။မင်္ဂလာပါကျမတို့ဆော့ကအတီအားကစား website ကနေပရိသတ်များအတွက်စိတ်ဝင်စားဖို့ရအားကစားကြောင်းရာတွေကိုပုံမှန်တင်ဆက်ပေးလျက်ရှိပါတယ်။အခုဗီဒီယိုလေးမှာတင်ပြမယ့်အကြောင်းကတော့မတော်တဆမှုတစ်ခုကြောင့်ကိုမာဝင်သွားတဲ့ကမ္ဘာဈေးအကြီးဆုံးဘောလုံးသမားအကြောင်းပဲဖြစ်ပါတယ်။အခုကိုစိတ်ဝင်စားဖို့ရအကြောင်းရာတွေကိုပုံမှန်တင်ဆက်ပေးနေရဖြစ်လို့ဆော့ကအတီရဲ့ YouTube Channel နဲ့ Facebook စာမျက်နှာတွေကို Like and Subscribe လုပ်ပေးထားဖို့မမေ့ပါနဲ့နော်။1993ခုနှစ်နွေရာသီနေ့တနေ့မှာအဝါယံပေါ်ရှေကားလေးတစ်စီးဟာအီတလီနိုင်ငံတွင်မြို့နီးကလမ်းမပေါ်မှာတနာရီကီလို200နှုန်းနဲ့မောင်းနေနေပါတယ်။အဲဒီကားလေးဟာလမ်းခွေတနေရာမှာရုတ်တရက်လမ်းချော်ပြီးဘေးကတူနောင်နေပြီးအရှိန်နဲ့ထိုးချတာကမီးလောင်ကျဆင်းသွားခဲ့ပါတယ်။ဒီလိုဆိုးရွားလာတဲ့ရေမတော်တဆမှုဟာကမ္ဘာအစည်းအကြီးဆုံးဘောလုံးသမားတယောက်ရဲ့ဘဝကိုလုံးဝတဆင့်ချူအပြောင်းလဲဖြစ်စေခဲ့တယ်လို့ဆိုနိုင်ပါတယ်။အဲဒီပေါ်ရှိကားကိုမောင်းနှင်လာသူကတော့ဂီယန်လူဂီလန်တီနီလို့အမည်ရတဲ့နာမည်ကျော်အီတလီဘောလုံးသမားတစ်ယောက်ဖြစ်ပါတယ်။လန်တီနီရဲ့ဘဝစကြောင်းကိုမိတ်ဆက်ပြီးရရင်သူဟာအီတလီထိပ်တန်းအသင်းကြီးဂျူဗီတက်ရဲ့အခြေဆိုင်ရာတူရင်မျိုးမှမွေးဖွားခဲ့သူဖြစ်ပါတယ်။ဒါပေမဲ့သူ့ရဲ့ဘောလုံးသမားဘဝကိုမြို့ကန်ပြန်ဘက်တူရင်တို့မှာစတင်ခဲ့ပြီးသူ့ရဲ့ခြေစွမ်းကြောင့်အသက်18နှစ်မှာပဲတူရင်တို့လူငယ်အသင်းကနေအသင်းကြီးကိုခရုချင်းခံခဲ့ရပါတယ်။ဂျူရီနိုဟာ1992ခုနှစ်မှာအဆင့်3နဲ့ရာသီသိမ်းခဲ့သလိုဥရောပဘလာဘောလုပွဲထိရောက်ခဲ့လို့လူငယ်ခြေတက်လန်တီနီဟာအသင်းကြီးတိုင်းရဲ့ပြင်မှတ်ဖြစ်လာခဲ့ပါတယ်။အဲဒီအချိန်မှာဆီးရီးယားချန်ပီယံ AC မီလန်ကလန်တီနီကိုအီတလီငွေလိုင်ယာဘီလီယံ30နဲ့ကမ်းလှမ်းခဲ့တဲ့ဆိုတဲ့သတင်းတွေထွက်ပေါ်လာပါတယ်။အဲဒီခေတ်ကလိုင်ယာဘီလီယံ30ဆိုတဲ့ငွေဟာယနေ့ခေတ်ငွေကြေးတန်ဖိုးနဲ့ဆိုရင်တော့ပေါင်တန်း400လောက်ရှိရကြောင်းဘောလုံးလောကတစ်ခုလုံးတုံ့မှုတ်သွားစေခဲ့ပါတယ်။ဒီငွေကြေးပမာဏဟာများပြားလွန်လို့ပါတီကန်တည်င်းလာရဲမှာတော့ပုတ်ဟန်မင်းကြီးကငွေဟာဘောလုံးလောကကိုဖျက်ဆီးလိမ့်မယ်လို့မှတ်ချက်ပေးခဲ့ပါတယ်။တကယ်တမ်းအကြောင်းရှိမှာတော့လိုင်ယာ 18.5 ဘီလီယံသာတရားဝင်ဖော်ပြခဲ့ပြီးဒီပမာဏကတော့အဲ့ဒီအချိန်ကကမ္ဘာစံချိန်ရင်းပြောင်းရွှေ့ကြီးဖြစ်ခဲ့ပါတယ်။တောင်ပံကစားသမားလန်တီနီဟာရောက်ရောက်ချင်းနှစ်မှာပဲ AC မီလန်အတွက်8ဂိုးသွင်းပေးခဲ့ပြီးအမှတ်ပေးဖလားနဲ့အီတလီစူပါဖလားနှလုံးရယူပေးခဲ့ပါတယ်။အဲဒီချိန်ကတော့လန်တီနီဟာအီတလီမီဒီယာတွေထံမှာမင်းသားတရားလိုရေးပန်းစားခဲ့ပြီးသူ့ဘာပဲလို့စောင့်ကြည့်ဖော်ပြတာခံခဲ့ရပါတယ်။ဒုတိယမြောက်ရာသီမစတင်မှာတော့လန်တီနီဟာစာတိမျိုးဖြစ်တဲ့တူရင်ကိုကိစ္စတစ်ခုနဲ့အတွားမှာကန့်ဆိုးမှုမောင်းကြစေခဲ့တဲ့ဖြစ်ရပ်ကြီးပေါ်ပေါက်လာခဲ့ပါတယ်။လန်တီနီဟာသူ့ရဲ့မိတ်ဆွေတွေတတိပေးနေတဲ့ကြားကကားရဲ့တာယာတွေကိုမစစ်ဆေးမိပဲတနာရီကီလို200နှုန်းနောက်နဲ့မောင်းနှင်ခဲ့မိပါတယ်။တွင်မြို့ကိုရောက်ဖို့-10လောက်ပဲလိုတော့တဲ့အချိန်ဗီလာဖရန်ကာဆိုတဲ့ရွာနီးမှာလန်တီနီရဲ့ကားဟာရုတ်တရက်လမ်းချော်ပြီးတူမြောင်နယ်ကိုထိုးကျသွားခဲ့ပါတယ်။အရှိန်ကပြင်းလွန်လာကြောင့်ကားကအမီလောင်ပြက်စီးသွားခဲ့ပြီးလန်တီနီဟာလည်းတေလူမျိုးပါဒဏ်ရာရရှိခဲ့ပါတယ်။ကံကောင်းတဲ့အချက်ကတော့အဲဒီအချိန်ကအခင်းဖြစ်တဲ့နေရာကိုကုန်ကားတစ်စီးရောက်လာလို့လန်တီနီကိုအချိန်မီကဲတင်ပြီးစေယုံကိုပို့ဆောင်ပေးခဲ့ပါတယ်။လန်တီနီဟာဥကောင်းကိုကွဲအပ်ပြီးမြေရိုးတွေလည်းကျိုးပဲ့ပြက်စီးသွားလို့ရှန်နေငယ်လောက်ပူမာဝင်သွားခဲ့ပါတယ်။တွင်စင်းရုံရဲ့အထူးကြက်မှတ်ကုသပေးမှုကြောင့်မကြခင်မှာတော့သတိပြန်လည်လာပြီးတင်မင်းဂရင်းဝါကနေပုတ်ကာတီကာလေးလွမြောက်လာခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချိန်ကစလို့လန်တီနီဟာမှညံနေပျောက်ဆုံးတာခေါင်းမူတာတွေနဲ့အညာရုံဝေဝါးတာတွေကြောင့်အရင်လိုဘောလုံးဆွဲမျိုးပြန်မရတော့ပါဘူး။လန်တီနီဟာမတော်တဆမှုဖြစ်ပြီးလေးလာအကြာမှာပဲဘောလုံးကွင်းထဲကိုတကြော့ပြန်ခြေချနိုင်တဲ့အထိပြင်းပြင်းထန်ထန်ကြိုးစားခဲ့ပါသေးတယ်။ဒါပေမဲ့သူ့ရဲ့ခန္ဓာကိုယ်ကစိတ်ဆောင်ရာကိုမလိုက်နိုင်တော့တာကြောင့်နောက်ရာသီတွေကိုအသင်းရဲ့အရင်ကစားသမားဖြစ်တာဖြတ်သန်းခဲ့ရပါတော့တယ်။လန်တီနီဟာ1996ခုနှစ်မှာတော့ AC မီလန်ကထွက်ခွာခဲ့ပြီးအနာမယူခင်ချိန်ထိအတလန်နာ၊တီရီနို၊ကော့ဆန်ဇာစရှိတဲ့အသင်း၈တင်းလောက်ပြောင်းရွှေ့ကစားခဲ့ပါတယ်။ဒါပေမဲ့တချိန်ကကမ္ဘာအကောင်းဆုံးဖြစ်ခဲ့တဲ့သူ့ရဲ့ခြေစွမ်းမျိုးဘယ်တော့မှပြန်မရတော့ဘဲတာမန်ကစားသမားပေါ်နဲ့သာနှီးဝင်သွားခဲ့ရပါတော့တယ်။အစားဆုံးကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးအထူးပင်တင်ရှိပါရရှင်။